ြည်သူတွေကဒီမှာပျော်ရွှင်စွာလာရောက်ပြီးတော့ရေကစားနေအောင်တွေ့ရမှာဖြစ်ပါတယ်ဒီထက်ပိုပြီးတော့ထူးခြားတာတကွာတော့မနေ့ကဒီမှာလမ်းလျှောက်စကြံကိုရှေးပဲကစားပေမဲ့ပေါ့နော်အခုဒီမှာဆိုလို့ရှိရင်တော့စက်ပြာမြုပ်တင်နေပါပေါ့နော်ဒီပြည်သူတွေလာပြီးတော့ပျော်ရွှင်စွာကစားလို့ရအောင်စီစဉ်ပေးထားအောင်လည်းတွေ့ရပါရဲ့ရှင်